Photoshop မှာ Alkaid.art plugin အသုံးပြုနည်းကိုအခုဗီဒီယိုလေးမှာလမ်းညွှန်ပေးသွားပါမယ်။အကယ်၍ဒီ plugin လေးကို Photoshop မှာ install မလုပ်ရသေးဘူးဆိုရင်တော့အပေါ်မှာပေါ်လာတဲ့ link ကိုနှိပ်ပြီးတော့ install လုပ်နည်းကိုအရင်ကြည့်ဖို့တိုက်တွန်းချင်ပါတယ်။ Photoshop မှာ plugin ကိုအသုံးပြုဖို့အတွက် document တစ်ခုအရင်စောင့်ပေးရပါမယ်။ဒါကြောင့်မလို့ Photoshop ရဲ့ menu ကနေ file ကိုသွားပြီးတော့ new ကိုနှိပ်ပါ။ကျွန်တော်ကတော့အလျားနဲ့အနံကို1000 pixel ထားလိုက်ပါမယ်။ resolution မှာ72ထားပြီးတော့ background color ကိုအဖြူအောင်ထားပါမယ်။ပြီးရင်တော့ create ကိုနှိပ်ပြီးတော့အသစ်ဆောက်လိုက်ပါမယ်။ပြီးရင် Photoshop ရဲ့ menu ကနေ plugin ကိုသွားပြီးတော့ Alkaid plugin ကိုဖွင့်လိုက်ပါမယ်။ plugin panel ကျလာပါပြီ။မြင်ရအောင်လို့ document လေးကိုဒီဘက်နည်းနည်းရွှေ့လိုက်ပါမယ်။ plugin ကိုသုံးဖို့အတွက် internet ချိတ်ဆက်ထားဖို့လိုအပ်ပါတယ်။ပြီးရင်တော့ plugin panel မှာ username နဲ့ password ရိုက်ထည့်ပြီးတော့ login ဝင်လိုက်ပါ။ panel ထဲမှာဆိုလို့ရှိရင် create ရဲ့ history ရဲ့ explore ရဲ့ about ရဲ့ဆိုပြီးတော့ tab လေးခုရှိပါတယ်။ create ဆိုတဲ့နေရာမှာကိုလိုချင်တဲ့ပုံကိုစာနဲ့ရေးပြီးတော့ပေါ်ပြပေးရမှာဖြစ်ပါတယ်။အခုဒီမှာဆိုလို့ရှိရင်ဥပမာအနေနဲ့ a big tree လို့ရေးပါလို့နမူနာရေးပြထားပါတယ်။ a big tree လို့ရေးလိုက်မယ်ဆိုလို့ရှိရင်တစ်ပင်ကြီးတစ်ပင်ရဲ့ပုံကို AI ကရေးဆွဲပေးပါလိမ့်မယ်။နောက်တစ်ခုက prompt မှာဆိုလို့ရှိရင် positive နဲ့ negative ဆိုပြီးတော့နှစ်ခုခွဲထားပါသေးတယ်။ negative ကိုနှိပ်လိုက်မယ်ဆိုရင်အခုလိုမျိုး frame အနီအောင်ကွက်ထားတာကိုတွေ့ရပါမယ်။ negative ဆိုတာကတော့ကိုဖန်တီးခြင်းတဲ့ပုံမှာမပါစေခြင်းတဲ့အရာတွေကိုပါမလာအောင်ကြိုတင်သတ်မှတ်ညွှန်ကြားထားတဲ့သဘောဖြစ်ပါတယ်။အခုဒီနေရာမှာ river and style လို့ရေးထားမယ်ဆိုလို့ရှိရင်တစ်ပင်ပုံရွေးဆဲတဲ့နေရာမှာ AI ကမြစ်တွေကောင်းကင်တွေကိုထည့်ပြီးတော့ရေးတော့မှာမဟုတ်ပါဘူး။ဒါကတော့ negative prompt ရဲ့သဘောတရားဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျွန်တော်က a robot လို့ရေးလိုက်ပါမယ်။ဒီအောက်မှာရှိတဲ့ option မှာတော့ကိုအသားပေးခြင်းတဲ့ option တွေကိုစိတ်ကြိုက်ရွေးလို့ရပါတယ်။ကျွန်တော်ကတော့ default အတိုင်းပဲထားလိုက်ပါမယ်။သူ့ရဲ့အောက်မှာရှိတဲ့ slider တွေကတော့ image ကို process လုပ်တဲ့အဆင့်တွေဖြစ်ပြီးတော့ကိုစိတ်ကြိုက်လိုသလိုတိုးလျှော့ပြုလုပ်နိုင်ပါတယ်။ဒီအောက်ဆုံးမှာရှိတဲ့ number of trials ဆိုတာကတော့နမူနာပြသပေးမဲ့ပုံအရေအတွက်ဖြစ်ပါတယ်။ဒီနေရာမှာအများဆုံးပုံ၄ပုံအထိသတ်မှတ်ပေးလို့ရပါတယ်။ method မှာဆိုလို့ရှိရင်လည်းကိုရွေးချယ်တဲ့အပေါ်မှာမူတည်ပြီးတော့မှပုံရဲ့ရုပ်ထက်တွေကကွဲပြားခြားနားသွားပါလိမ့်မယ်။ sampler ဆိုတာကတော့ AI ကပုံဆွဲဖို့အတွက်နမူနာအနေနဲ့ယူသုံးတဲ့ model အမျိုးအကွဲတွေဖြစ်ပါတယ်။ဒါဆိုရင်ပုံစဆွဲခိုင်းဖို့အတွက် generate ကိုနှိပ်လိုက်ပါမယ်။အခုကျွန်တော်တို့ generate ကိုနှိပ်လိုက်တဲ့အချိန်မှာအပေါ်မှာ 𝗓𝗓𝗄𝗓 ကိုသုံးပါလို့warning လေးတက်လာပါတယ်။အဲ့တော့ဒီ plugin ကိုသုံးမယ်ဆိုလို့ရှိရင်အဓိကလိုက်နာရမယ့်အချက်က 𝗓𝗓𝗄𝗓 ကိုသုံးပြီးတော့ canvas ပေါ်မှာပုံဆွဲမဲ့ area ကိုအရင်ဆုံးသတ်မှတ်ပေးရပါမယ်။ပြီးရင်လည်း 𝗓𝗓𝗄𝗓 ကိုပဲဆက်ယူထားပြီးတော့ generate လုပ်ပေးမှပဲအလုပ်လုပ်တာဖြစ်ပါတယ်။အခုဆိုရင်အောက်ဘက်မှာ server နဲ့ချိတ်ဆက်ပြီးတော့နမူနာပုံတွေကိုထုတ်ပေးနေပါပြီ။အခုလိုမျိုးပုံတွေပေါ်လာပြီဆိုရင်တော့ကိုကြိုက်တဲ့ပုံကို click တစ်ချက်နှိပ်လိုက်တာနဲ့အခုလိုမျိုး canvas ပေါ်ကိုရောက်သွားမှာဖြစ်ပါတယ်။ဒီပြိုင်ထဲမှာပဲ layers panel ထဲမှာ layer တစ်ခုအနေနဲ့တင်သွားပါလိမ့်မယ်။နောက်ထပ်တစ်ပုံကိုနှိပ်လိုက်လို့ရှိရင်နောက်ထပ် layer တစ်ခုအနေနဲ့ထပ်ပြီးတော့တင်သွားပါမယ်။ဟုတ်ပြီဒါဆိုလို့ရှိရင် layers တွေကိုခဏဖျောက်ထားလိုက်ပါမယ်။ပြီးရင်တော့နောက်ထပ် method တစ်ခုကိုပြောင်းရွေးပြီးတော့မှ generate လုပ်ကြည့်ရအောင်။ဒီတစ်ခါမှာတော့ကျွန်တော်က open journey ကိုရွေးလိုက်ပါမယ်။ပြီးရင် generate လုပ်ကြည့်ပါမယ်။အခုရလာတဲ့ပုံတွေကမှဒုတိယပုံရဲ့ design မျိုးကိုကြိုက်တယ်ဆိုပါစို့။ဒါဆိုလို့ရှိရင်ဒီ design အတိုင်းပဲနောက်ထပ်ပုံတွေကိုရွေးချင်သေးရဆိုရင်တော့ variant ကိုနှိပ်လိုက်ပါ။ဒါဆိုရင် style တူတဲ့နောက်ထပ် design တွေကိုထပ်ပြီးတော့ရလာပါလိမ့်မယ်။အဲ့ဒီထဲကမှကျွန်တော်ကဒုတိယပုံလေးကိုရွေးလိုက်ပါမယ်။ဒီပုံမှာဆိုလို့ရှိရင်ပုံကိုတော့ကြိုက်တယ်ဒါပေမဲ့စက်ရုပ်ရဲ့လက်တွေရဲ့အနေအထားကိုမကြိုက်သေးပါဘူး။အဲ့တော့လက်တွေရဲ့နေရာကိုပဲကျွန်တော်ကွက်ပြီးတော့ပြင်ပါမယ်။အခုလုပ်မဲ့အဆင့်ကဒီ plugin မှာကျွန်တော်အကြိုက်ဆုံးအပိုင်းဖြစ်ပါတယ်။အဲ့တော့ layers panel ထဲမှာအခြား layer တွေကိုခဏလေး hide ထားလိုက်ပါမယ်။ပြီးရင် toolbar ကနေပြီးတော့မှ eraser tool လေးကိုယူလိုက်မယ်။ပြီးရင်ကျွန်တော်မကြိုက်တဲ့စက်ရုပ်ရဲ့လက်တွေကိုလိုက်ဖြတ်လိုက်ပါမယ်။ဖြတ်ပြီးသွားပြီဆိုရင်တော့ layers panel ထဲက background ဖြူရောင် layer ကိုပါ hide ထားလိုက်ပါမယ်။ဘာကြောင့်လဲဆိုတော့အခုလုပ်မဲ့အဆင့်ကနောက်ခံ background မှာ transparent ဖြစ်နေဖို့လိုအပ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ပြီးရင်တော့ 𝗓𝗓𝗄𝗓 ကိုယူပြီးတော့ဖြတ်ထားတဲ့လက်နေရာတွေကိုဆက်လက်ပေးပါမယ်။နောက်ထပ်လက်တစ်ဖက်အတွက် shift key ကိုနှိပ်ထားပြီးတော့ select ထပ်မှတ်လိုက်ပါမယ်။ပြီးရင်တော့ complete ဆိုတာကိုနှိပ်လိုက်ပါ။ဒါဆိုရင် AI ကလက်နေရာအတွက်ပဲကွက်ပြီးတော့နောက်ထပ် design တွေဆွဲပေးနေပါပြီ။အားလုံးပြီးပြီဆိုရင်တော့ကိုကြိုက်တဲ့ design ကို click နှိပ်လိုက်ပါ။အခုဆိုရင်မြင်ရတဲ့အတိုင်းပဲစက်ရုပ်ရဲ့လက်တွေကချောချောမွေ့မွေ့နဲ့အစားထိုးပြုပြင်ပေးသွားတာကိုတွေ့ရပါလိမ့်မယ်။ကိုရွေးလိုက်တဲ့ပုံတစ်ခုချင်းစီကိုလည်းတီးခြား layer ရဲ့အနေနဲ့ layers panel မှာတွေ့ရမှာဖြစ်ပါတယ်။ history ကတော့ကျွန်တော်တို့လုပ်ခဲ့တဲ့ပုံတွေကိုမှတ်တမ်းတင်ပေးထားတာဖြစ်ပါတယ်။ explore မှာဆိုလို့ရှိရင်ကိုလိုချင်တဲ့ပုံတွေကို keywords အနေနဲ့စာရိုက်ပြီးတော့ရှာလို့ရပါတယ်။ဒီမှာ robot လို့ရိုက်လိုက်တာနဲ့
ဆက်ရုပ်ပုံဒီဇိုင်းတွေပေါ်လာပါပြီ explore ကဘာတစ်ခုကောင်းလဲဆိုလို့ရှိရင်တော့ prompt စာသားတွေကိုတည်တည်ချာချာအသေးစိတ်မရေးတတ်သေးတဲ့သူတွေအတွက်အရန်သုံးဝင်ပါတယ်အခုကျွန်တော်ကဒီပုံကိုကြိုက်တယ်ဆိုလို့ရှိရင် restore ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာရေးထားတဲ့ prompt စာသားတွေအကုန်လုံးက create ထဲကိုရောက်သွားပါတယ်အဲ့တော့ဒီ create နေရာမှာကိုဖြည့်ချင်တဲ့စာသားတွေဖြုတ်ချင်တဲ့စာသားတွေကိုကိုစိတ်ကြိုက် edit လုပ်ပြီးတော့မှ generate နှိပ်လိုက်အောင်ပါပဲထုံးစံတိုင်းပဲကြိုက်တဲ့ပုံကို click နှိပ်လိုက်ပါ app ဆိုတာကတော့ပုံကိုပို့ပြီးတော့ကြည်လင်ပြတ်သားလာအောင်လုပ်ပေးတာဖြစ်ပါတယ်ဥပမာအနေနဲ့ဒီပုံမှာဆိုလို့ရှိရင်မျက်လုံးနေရာကိုကွက်ပြီးတော့ကျွန်တော် select လုပ်လိုက်ပါမယ်ပြီးရင် app ကိုနှိပ်လိုက်မယ်ဒါဆိုရင်အောက်မှာမျက်လုံးနေရာကိုပဲကွက်ပြီးတော့ generate လုပ်သွားပါပြီရလာတဲ့ပုံလေးကို click နှိပ်ပြီးတော့ထည့်လိုက်ပါမယ်အခုဆိုလို့ရှိရင်မျက်လုံးနေရာမှာ quality ကကွာခြားသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်နောက်ထပ်ထည့်လိုက်တဲ့မျက်လုံးရဲ့ quality ကပိုပြီးတော့ကောင်းသွားပါတယ်ပိုပြီးတော့ကြည်လင်သွားပါတယ်အဲ့တော့နောက်ထပ် app ကိုနှိပ်တိုင်းမှာပုံကဒီထက်ပိုပြီးတော့ပို၍ကြည်လင်ပြတ်သားလာမှာဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်တော့နောက်ထပ်နမူနာတစ်ခုထပ်လုပ်ကြည့်ပါမယ် method မှာ van Gogh ကိုရွေးမယ် sampler မှာတော့ dpm++ ကိုရွေးလိုက်ပါမယ်ပြီးရင် prompt မှာ forest and river လို့ကျွန်တော်ရေးလိုက်ပါမယ် marquee 2နဲ့နေရာသတ်မှတ်ပေးလိုက်မယ်ပြီးရင်တော့ generate လုပ်လိုက်ပါမယ် canvas မှာရှင်းသွားအောင်လို့ကျွန်တော် layers panel တွေက layer အားလုံးကို hide လုပ်ထားလိုက်ပါမယ်ကဲအခုဆိုရင်တော့ Vincent van Gogh ဆွဲထားတဲ့ပကြီးကားတွေလိုမျိုးတောအုပ်ပုံလေးတွေရလာပါပြီဒါကတော့ Alkaid.art plugin ကိုသုံးတဲ့အခါမှာတည်ထားရမယ့်အခြေခံနည်းလမ်းတွေဖြစ်ပါတယ်တခုနားလည်ပေးရမှာကတော့ဒီ plugin ဟာအဆင့်မြင့်တင်နေစေဖြစ်လို့ရလာတဲ့ရလဒ်တွေကကိုမျှော်လင့်ထားသလောက်မဖြစ်နိုင်တာမျိုးတွေလည်းရှိနိုင်ပါတယ်